ဒီနေ့ငုံကြောင်လေးလို့ဆောင်းမှဖြစ်တဲ့အတွက်ကျွန်မဝတ်သားလေးတွေကိုအစီရဲ့အသားရည်ပေါ့နော်ဝတ်သားလေးတွေကိုကျွန်မပြင်ဆင်ထားတယ်ကျွန်မတို့ကဝတ်ကိုအစီပိုကြိုက်တာဖြစ်လို့အစီကိုပိုများများပိုထည့်ထားတယ်ပေါ့နော်အစီကို90သားထည့်ထားတယ်အသားကိုအစိတ်သားလောက်ထည့်ထားပါတယ်အဲ့ထဲကိုကျွန်မဟင်းချက်ဝိုင်းပေါ့နော်ဟင်းချက်ဝိုင်းကို3စွန်းအသုံးပြုထားပါတယ်ဟင်းချက်ဝိုင်းလေးထည့်ပါမယ်တကြားထည့်ပါမယ်တကြားကိုကျွန်မစပွဲတင်စွန်း3စွန်းအသုံးပြုထားပါတယ်တရုတ်မဆလာကိုကျွန်မစပွဲတင်စွန်း1စွန်းအသုံးပြုထားပါတယ်စားကိုကြတော့ကျွန်မစပွဲတင်စွန်း1စွန်းအသုံးပြုထားပါတယ်အယောင်အတွက်ကိုကျွန်မအယောင်တင်မှုန့်လေးစပွဲတင်စွန်း1စွန်းအသုံးပြုထားပါတယ်ပဲငှက်ပြာရင်ကျွန်မတို့ရှိမှကြတော့လေပဲငှက်ပြာရင်အနောက်မရှိဘူးအကြီးလိုအနောက်လိုပေါ့နော်အဲ့လိုဟာမျိုးလေးပဲရှိရယ်ဒါပေမဲ့အနောက်လိုပဲအယောင်ထွက်အားကောင်းနေပေါ့နော်အဲ့ဒါလေးကိုစပွဲတင်စွန်း2စွန်းအသုံးပြုထားပါတယ်ကျွန်မတို့ရှိမှ QC လည်းမရှိပါဘူးရှင် QC အစားတခြားဟာတွေရှိတဲ့အတွက်ကျွန်မအဲ့ဒါတွေတော့မထည့်ချင်လို့ကျွန်မဒီပဲငှက်ပြာရင်လေးပဲထည့်လိုက်ပါတယ်ကျွန်တော်တို့ဆန်းဆက်ပါနေပါတယ်ဒီသားလေးတွေကိုနှမ်းဆက်စွာမျိုးပြီးပြီဖြစ်တဲ့အတွက်ကျွန်မကျိတ်ဆက်လေးတွေကိုကြောင်းထည့်ပါမယ်အနည်းငယ်ထက်ကျိတ်ပါမယ်ရှင်ကျိတ်ဆက်လေးတွေကိုအသားလေးတွေထည့်လိုက်ပါမယ်အစီအသားရောနေတဲ့အသားလေးတွေပါရှင်မဆာလေးကျိတ်ပါတော့ရှင်အညက်ကြီးမဟုတ်ဘဲနဲ့ပေါ့နော်ကျွန်မဟာအသားတုံးလေးတွေနည်းနည်းရှိနေတဲ့ပုံစံမျိုးလေးဆိုရင်ကျွန်မခဏရက်လိုက်ပါမယ်။ချိန်ပြီးသားဒါလေးတွေကိုကျွန်မဒီဘက်စလုံးလေးကိုခတ်ထည့်လိုက်ပါမယ်။ကျွန်မအသားလေးတွေကို3ကခွဲချိတ်ပါမယ်ရှင်။ဆက်မနိုင်ပါဆိုလို့ပါ။ဒုတိယတစ်ခါလေးဒါနောက်ဆုံးတော့ဟိုမှာချိန်ပြီးသားပါပြီထည့်လိုက်ပါမယ်ရှင်။ဒီချိတ်ပြီးသားသားတွေကိုအစာတုပ်ဖို့အတွက်ကိုတနားရီလောက်နှက်ထားလိုက်ပါမယ်ရှင်။သားတွေနှက်ထားစတဲ့အတွင်းမှာကျွန်မဒီ online ရမှာထားရပေါ့နော် collagen ကိစ္စလေးကိုဒီဆက်ထားပါမယ်ရှင်။ကျွန်မဒါကိုအကုန်မစိမ်းအောင်ရှင်လိုအပ်တဲ့လောက်ပဲစိမ်းပါဖြစ်ပါမယ်ရှင်။ online shop ကနေမှာထားတဲ့ထဲမှာ collagen ကိစ္စလေးနဲ့ဂျိုးလေးပါလာပါတယ်။အဲဂျိုးလေးတွေကိုကျွန်မလိုအပ်တဲ့လောက်လေးပဲဖြတ်ပြီးသုံးကြပါမယ်။ကျွန်မက online ကမှာလိုက်တဲ့အခါမှာဒီ collagen ကိစ္စလေးတွေ site ကိုမပြောလိုက်တဲ့အတွက်site ကတော့နည်းနည်းကြီးတယ်ပေါ့နော်ကြီးတယ်ဦးချောင်းကြီးတဲ့ထဲမှာပါပါတယ်ဒါပေမဲ့လည်းဒါပဲအဆင်ပြေတဲ့အတွက်ဖြစ်တဲ့အတွက်ဒါလေးပဲထည့်လိုက်ပါမယ်အမှန်ကတော့ကျွန်မကအသေးကြီးလို့ချင်တာပါရှင်ကျွန်မအခုတားမှတ်တာတနားရှိပြီပေါ့နော် collagen ကိစ္စလေးကိုလေဒီစိတ်နာတာတနားရှိလောက်ပြီဖြစ်တဲ့အတွက်ကျွန်မအခုစပြီးအသားလေးစတုပ်မယ်ပေါ့ကျွန်မဒီအသားလေးတွေကိုတုပ်တဲ့အခါမှာလက်နဲ့ကိုင်အဆင်မပြေလို့လက်ကိုပဲဆေးပြီးတော့လက်နဲ့ပဲကိုင်ပါမယ်ရှင်ကျွန်မမှာကအစာတုပ်ဖို့ကြော်လေးလည်းမရှိဘူးသူ့ကိုဦးချောင်းတုပ်တဲ့ဆက်လည်းမရှိတဲ့အတွက်ကျွန်မပလင်းလေးကိုပဲဖြတ်ပြီးတော့ပေါ့နော်ကော်ပလင်းလေးကိုပဲဖြတ်ပြီးတော့ဒါလေးနဲ့ပဲအစာတုပ်ပါမယ်ကြော်လေးမှာမစွတ်ခင်မှာကျွန်မတစ်ဖက်ထိပ်ကိုခြိလိုက်ပါမယ်ရှင်ဒီလိုလေးပေါ့နော်အထုံးလေးဖြစ်အောင်ကျွန်မခြိလိုက်ပါမယ်ရှင် collagen ကိစ္စလေးကိုလေဒီဘက်မှာဆောရတာတိတ်တော့အဆင်မပြေဘူးရှင်ဘာလို့လဲဆိုတော့သူကကြောလည်းမဟုတ်ဘူးသူရဲ့ဦးချောင်းထဲတဲ့ဆက်ပစ္စည်းလည်းမဟုတ်တော့လေကျွန်မဆောရတာတိတ်ပြီးတော့အဆင်တော့မပြေဘူးဒါပေမဲ့ဖြစ်အောင်လုပ်မှာပဲရှင်အသားလေးစားပြီးထည့်ကြည့်မယ်နော်တူလေးနဲ့ထည့်ကြည့်ပါမယ်ရှင်အခုဦးရောင်းလေးတွေကိုတုတ်လာတဲ့အခါမှာပေါ့နော်လေလေးကတဖြည်းဖြည်းခိုးလာတယ်ပေါ့လေခိုးလာတဲ့အတွက်ကျွန်မဒီလိုဝါးကျွံတုတ်ချောင်းလေးနဲ့နည်းနည်းဖောက်ပါမယ်အကယ်၍ကျွန်မလိုမျိုးဒီလိုဝချုံလေးမရှိဘူးဆိုရင်လေတွားကြားထိုးတယ်လိုမျိုးအဲ့လိုမျိုးဟာမျိုးကိုအသုံးပြုလို့ရပါတယ်ဒီလိုလေခိုးတဲ့ဟာလေးကိုကျွန်မလိုက်ဖောက်ပြီးလိုက်ပါမယ်ရှင်နေရာနှံ့လေ
ပြီးတော့ပြန်ပြီးတော့ထိုးထည့်တဲ့အခါမှာဒီမှာရေမခိုးတော့မှာပဲဖြစ်ပါတယ်။နောက်မှန်ထားတဲ့နေရာလေးကိုရောက်ရင်ကျိုးလေးနဲ့ခြိလိုက်ပါမယ်။နော်ကျွန်မအပူပေးထားတာပါတနားရီကြားတစ်ခါပေါ့နော်ကျွန်မထုတ်ကြည့်နေပါတယ်ကျွန်မရဲ့အိမ်လုံးဝုတ်ချောင်းလေးတွေရရှိပါပြီရှင်အပူချိန်100ဒီဂရီနဲ့ဒါက3နာရီပေါ့နော်တနားရီကြားတစ်ခါကျွန်မထုတ်ကြည့်ပြီးတော့တစ်ခါနားတယ်ပြီးရင်ပြန်ကင်းတယ်အဲ့လိုနည်းနဲ့ကျွန်မအာဗန်ထဲမှာကင်ခဲ့တာပေါ့နော်အခုဆိုရင်ကျွန်မရဲ့ဝုတ်ချောင်းလေးတွေရရှိနေပါပြီအရန်ကိုလှပပါတယ်ရှင်အရသာလည်းကျွန်မစားကြည့်တာအရန်ကိုကောင်းပါတယ်အဲဒါကြောင့်ကျွန်မရဲ့နည်းနည်းနဲ့လိုက်ပါပြီးတော့လုံဆောင်လေးစားတောက်ကြည့်ဖို့ကျွန်မတိုက်တွန်းအပ်ပါတယ်ကျွန်မရဲ့နည်းနည်းနဲ့လုံဆောင်ပြီးတော့ကိုမိသားစုတွေပျော်ပျော်ရွှင်ရွှင်နဲ့အိမ်မှာဝဝနေနေအိမ်လုံးဝုတ်ချောင်းလေးတွေကိုတန့်ရှင်းလက်ဆက်စွာနဲ့စားတောက်နိုင်ပါပြီရှင်ကျွန်မရဲ့နည်းလေးကိုကြိုက်တယ်ဆိုရင်ကျွန်မရဲ့ဗီဒီယိုလေးကို like share subscribe လေးပြုလုပ်ပြီးတော့အားပေးပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်